ရန်ကုန်မြို့မှာတော့လူကြီးလူငယ်အမျိုးသားအမျိုးသမီးမြွေကပ္ပဖလားပြိုင်ပွဲကိုစိတ်ဝင်စားနဲ့ပြတတ်တဲ့အချိန်တိုင်းအေးအေးပြက်ခံကြည့်ရှုနေကြတာပါအခုလိုကပ္ပဖလားပြိုင်ပွဲကိုစိတ်ဝင်စားမှုရှိတဲ့အထက်မှာအဓိကကတော့လောင်းကစားချဖို့လဲပါပါတယ်ဘောလုံးလောင်းကစားမှုအတွက်ရက်ွက်တွင်းကတစ်ဖက်ဆိုင်လေးတွေဈေးနှန်းတွေကအထုပ်ဆိုင်လေးတွေကအစလက်ခွဲဒိုင်လေးတွေဖြစ်နေကြပြီးဒိုင်ကြီးတွေကလည်းတိုက်ခန်းလာပြီးဒိုင်ဖွင့်ကစားတဲ့အထိဘောလုံးလောင်းကစားပွဲကြီးတွေကိုပေါ်ပေါ်ထင်ထင်ကစားလာကြတာပါအဓိကတော့ဝါန္နာပေါ့နော်ဒီဘောလုံးမကဝါန္နာပါတဲ့ခါကျတော့ကိုကြိုက်တဲ့အတင်းပေါ့သူဖွင့်ထားတဲ့ဈေးရပေါ့ဘောတူကဦးအပေါ်ကဖွင့်ထားတဲ့ဈေးနဲ့အောက်ရရင်ကောင်းမလားအပေါ်ရရင်ကောင်းမလားကိုယ့်ရဲ့ဟွာဘောခမန်းကျက်နေပေါ့နော်ဒီဘွဲကတော့အပေါ်အောင်းနိုင်တယ်ဒီဘွဲကတော့အောက်စားနိုင်တယ်ကိုပေါင်းဆိုတဲ့အပေါ်ကိုပေါင်းအောက်ပေါ့နော်အဲ့လိုဘောပဲကြည့်တာများတဲ့ခါကျတော့လေကိုလည်းနည်းနည်းပါးပါးနားလည်မှုတွေရှိလာတဲ့ခါကျတော့အဲ့လိုပုံစံမျိုးနဲ့အဲစီဝါရေးအရလည်းပါတာပေါ့ချိုးကြတယ်ချိုးကြလည်းအပြင်းပြေပေါ့သာဘူးတော်ဘူးလေးများရမလားပေါ့အာနာပိုင်တွင်နဲ့နေမြေကရဲတွေကိုတိုင်ဒိုင်းလုပ်ငန်းတွေထဲမှာပေါဝင်ပတ်သက်နေတာကြောင့်လဲလောင်းကစားဓာတ်တွေဒီလောက်ထိကြီးကျယ်လာတာဖြစ်ပြီးတဆိုင်ရာအာနာပိုင်တွင်ဟာလောင်းကစားဓာတ်ဟိုပဲအေးမอยู่ပဲဒိုင်းတွေစီကရံမငွေသဘောမျိုးကောက်ခံလေးရှိတယ်လို့လဲရံငူဒေတာကန်တွေကဆိုကြပါတယ်အခုလိုဘောလုံးမွဲရာသီပြေရောက်လာလို့ရှိရင်ရှမ်းပြည်နယ်နဲ့တရုတ်မြန်မာနယ်စပ်ကတရုတ်ကူကနဲ့ဝါလူမျိုးတွေဟာရံငူအထိရောက်လာပြီးရံငူတိုင်းတွင်းကလာသားမြို့နယ်ကြောက်တရားမြို့နယ်တာမွေမြို့နယ်မင်္ဂလာတောင်ကျွမြို့နယ်စတဲ့မြို့နယ်ကြီးတွေမှာ open dine လို့ခေါ်တဲ့ဒိုင်ကြီးတွေဖွင့်ပြီးထိုးချင်းသိန်းထောင်ကနားထိလက်ခံကဒိုင်ကင်ကြတဲ့အကြောင်းဘောလုံးလောင်းကစားသမားတွေကပြောကြပါတယ်လောင်းကြီးတွေကစားနေတဲ့ဘက်ကဒိုင်နေတော့ပဲဘယ်လိုပုံစံဆိုတော့အကျိုးကျေးဇူးရှိကြတာဒီထိုးသားတွေကသူတို့ကသူတို့လည်းသိတယ်ဒီလောင်းကြီးနဲ့ပတ်သက်လို့ကသူတို့စည်းဝါးမဖြစ်မှန်းလည်းသိတယ်သူကမထူးဆက်ခင်းပြီးတော့တတင်ကအလျောက်စီဝါရေးပြင်လျာပြည်လျာကြောင်းစီပြီးတော့စင်ကန်းတော်တုံးနေကြလုံးဝဒီလောင်းကြီးလောင်းစားကိစ္စနဲ့ပတ်သက်လို့ဘာမှသူမဖြစ်ဘဲနဲ့နင်မွန်းတာပဲရှိရဆိုသူသိသိရင်းနဲ့လုံနေကြရက်စစ်မိမမမရရင်လဲမိစက်မောင်းပြီးဖွင့်ပေးတဲ့ဘီယာဆိုင်နဲ့တစ်ဖက်ဆိုင်တွေကလည်းအများကြီးရှိပါတယ်လူငယ်လူရွယ်အများစုကလည်းဘောလုံးပွဲကိုဝါသနာရကြည့်ရင်းကနေလောင်းကစားလာကြရင်းနဲ့ပဲလောင်းကစားသမားတွေဖြစ်လာကြပြီးတနေ့တနေ့ဘောလုံးဘွဲကလွဲလို့တခြားဘာမှစိတ်ဝင်စားတော့တဲ့ဒီအနေအထားဖြစ်လာကြတာတွေ့ရတယ်လို့ဒေသခံတွေကပြောကြပါတယ်ဆစ်ဆိုးရအနေနဲ့လောင်းကစားတွေဖြစ်ကြတဲ့ချဲဒီ၃လုံး ठी နှလုံးအပြင်ဘောလုံးလောင်းကစားတွေကိုပါခုလိုတရားဝင်နှီးပါလောက်ကင်ခွင့်ပြုနေတာဟာပြည်သူလူထုနိုင်ငံရေးဘက်ကိုအာရုံမလဲနိုင်အောင်ပြုလုပ်နေခြင်းဖြစ်တယ်လို့လည်းပြောဆိုသုံးသပ်နေကြပါတယ်